ဒီကနေ့မှာဆိုရင်တော့သင်ယူပါရဲ့ biography channel လေးကနေမင်္ဂလာတွေတော်တော်များများရဲ့ပါဇက်ဖြားမှာရေးပန်းစားနေတဲ့မော်ရယ်မင်းသားချော်လီပိုင်တခွင့်ရဲ့အကြောင်းကိုဖော်ပြပေးသွားမှာဖြစ်ပါတယ်။ပိုင်တခွင့်ကတော့ပရိသတ်တွေတော်တော်များများကအဖျားစွပ်ပြီးခွန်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 းလို့ခေါ်ကြလေးရှိပါတယ်။ ပိုင်တခွန်ကိုထာကိုရကိုဇက်ချာကုနှစ်ကိုလာပိုင်16ရဲ့နေ့မှာမွေးဖွားခဲ့ပါတယ်။အင်္ကာသားတယောက်ဖြစ်ပြီးတော့သူ့ရဲ့ရာသီတွင်ကတော့လီယိုပါ။ အရက်ကတော့168cmရှိလျားပါတယ်။သူ့ရဲ့မွေးဖွားရာစားသီးကတော့တနင်္လာရီတိုင်းဒေသကြီးကော့တောင်းမြို့နယ်ပဲဖြစ်ပါတယ်။သူကိုမွေးဖွားပေးခဲ့တဲ့မိဘ2ပါးရဲ့နာမည်ကတော့ဦးထွန်းမွန်းနဲ့ဒေါ်ခင်ကျူရုဖြစ်ပါတယ်။ဝေချင်6ရောက်ရှိတဲ့အနက်မှာမှစတောက်သားမြောက်သားလည်းဖြစ်ပါတယ်။အကိုကြီးအမကြီးနှစ်ယောက်နဲ့ညီနှစ်ယောက်ရှိပါတယ်။ရဇင်းခါကအမတ်တစ်အခြေခံပညာအထက်တန်းကြောင့်ခမောက်ကြီးမြို
ဲ့ပါတယ်။အခုချိန်မှာဆိုရင်တော့ရန်ကုန်မှာရှိတဲ့တကွန်တက္ကသိုလ်အဝေးသင်ပညာရေးမှာစိတ်မကြအထူးပြုလေ့လာနေပါတယ်။ပိုင်တကွန်တယောက်ကတော့ဝါသနာပါယာမော်ဒယ်အလုပ်ကိုလှူဆောင်နိုင်ဖို့အတွက်2014ခုနှစ်မှာဂျွန်လင်းမော်ဒယ်သင်တန်းကျောင်းနဲ့ချိတ်ဆက်ခဲ့ပါတယ်။ဆရာဖြစ်သူဂျွန်လင်းထံမှာပဲမော်ဒယ်ပညာနဲ့ကောက်ဝါရှောက်တဲ့ဤပညာတွေကိုသင်ယူခဲ့ပါတယ်။နောက်ပိုင်းမှာဆိုရင်တော့ဂျွန်လင်း International Model Agency ရဲ့ကြံညာပွဲတွေမှာပါဝင်ခဲ့ပါတယ်။သူ့ရဲ့အမှုပညာအလုပ်တွေကိုတစတစချဲ့ထွင်လာခဲ့ပြီး TV ကြံညာတွေ၊သတင်းဗီဒီယိုတွေနဲ့ Fashion Magazine တွေမှာလည်းပါဝင်လာနိုင်ခဲ့ပါတယ်။သူရဲ့ကြိုးစားအားထုတ်မှုတွေကြောင့်မော်ဒယ်လောကမှာပိုင်တကွန်းဆိုတဲ့နာမည်တစ်လုံးကိုရရှိလာခဲ့ပါတယ်။2016ခုနှစ်မှာဆိုရင်တော့နန်းစုရည်စိုးနဲ့အတူအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့ Asian Celebrity Explorer Quest Malaysian 2016 ACEQM မှာဆိုရင်နိုင်ငံကိုယ်စားပြုအမှုပညာရှင်တယောက်အနေနဲ့တက်ရောက်ခဲ့ပါတယ်။အဲ့ဒီပွဲမှာဆိုရင်တော့ပိုင်တကွန်နဲ့နန်းစုရည်စိုးတို့နှစ်ဦးဟာမြမရိုးရာရင်ကျိမှုကဖြစ်တဲ့ဥရှင်ရိုးနဲ့ဒေါ်မိုးအကကိုကပြဖျော်ဖြေခဲ့ပါတယ်။မော်ဒယ်လောကမှာအတော်အသင့်အောင်မြင်ပြီးတဲ့နောက်ပိုင်းမှာဆိုရင်တော့သူဝါသနာပါယာတယောက်ဆောင်တယောက်ဖြစ်လာစေဖို့ကြိုးပမ်းခဲ့ပါတယ်။2019ခုနှစ်မှာဆိုရင်တော့တကောင်းရန်ခီးသည်များ Midnight Traveler လို့ခေါ်တဲ့ရုပ်ရှင်မှာဆက်ဆောင်မင်းသားအဖြစ်မင်းသမီးနန်းခင်စေယာနဲ့အတူတူကြွက်ဖက်တယောက်ဆောင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Bad Wine 2ဆိုတဲ့ရုပ်ရှင်ဇာတ်ကားမှလည်းဆက်ဆောင်မင်းသားအဖြစ်တယောက်ဆောင်စီရဲ့ထက် Patricia တို့နဲ့အတူတူကြွက်ဖက်တယောက်ဆောင်ခဲ့ပါတယ်။သူထူးဆန်အကယ်ဒမီရရှိခဲ့တဲ့တမန်ကြားရုပ်ရှင်ဇာတ်ကားမှလည်းပိုင်တကုံဟာ Angel လာမုံနဲ့အတူတူပါဝင်တယောက်ဆောင်ခဲ့ပါသေးတယ်။2019ခုနှစ်မလမှာဆိုရင်တော့ Documentary ဇာတ်လမ်းတွဲတစ်ခုဖြစ်တဲ့ခီးသွွားကောက်ချောင်းမှဆိုရင်ဆက်ဆောင်မင်းသားအဖြစ်ရွေးချယ်ခံခဲ့ရပါတယ်။2019ခုနှစ်ဧပြီလမှာဆိုရင်တော့ငိမ့်သောချမ်းမင်းရဲထွန်းနဲ့တင်စာဝင်းချော်တို့ပါဝင်တဲ့သူဘသူလေးဆိုတဲ့ရုပ်ရှင်ဇာတ်ကားမှာပါဝင်တယောက်ဆောင်ခဲ့ပါသေးတယ်။ပိုင်တကောဟာဆိုရင်တော့ Asian Celebrity Explorer Quest Malaysian 2016 ACEQM ရဲ့တန်တမန်တဦးလည်းဖြစ်ပါတယ်။သူရဲ့ယောက်ျားပီတာလှတဲ့ရုပ်ရည်ကြောင့်ထိုင်းနိုင်ငံမှာရှိတဲ့ပရိသတ်တွေအကြားမှာရေပန်းစားလာခဲ့ပါတယ်။သူအရန်ကိုကြိုက်နှစ်သက်ခဲ့ရတဲ့ထိုင်းမင်းသမီးလေးတယောက်ဖြစ်တဲ့ Five Fan နဲ့ 711 ဆိုတဲ့ပေါ့စီကြောင့်ရိုက်ကူးခဲ့ပါသေးတယ်။နောက်ပြီးတော့ထိုင်းနိုင်ငံကပြည်သက်တွေအတွက်ဩဂုတ်လ3ရက်နေ့2019ခုနှစ်မှာထိုင်းနိုင်ငံဘန်ကောက်မြို့မှာ Family Day ပြုလုပ်ပြီးတော့ပြည်သက်တွေနဲ့တွေ့ဆုံခဲ့ပါတယ်။2019ခုနှစ်မှာဆိုရင်တော့ Oppo မြန်မာ, Cele မြန်မာ, Sankit မြန်မာ, T247 Energy Drink နဲ့ဆိုင်လွန်တာယာမြန်မာတို့ရဲ့အမတ်တစိတ်တန်တမန်ဖြစ်လာခဲ့ပါတယ်။ငယ်စဉ်ကတည်းကအမှုပညာဝါသနာပါသူတဦးဖြစ်ပြီးပကြီးဆွဲရတာကိုလည်းနှစ်သက်တဲ့အမှုပညာရှင်တယောက်ပါ။တချင်းဆိုတာကိုလည်းသဘောကျနှစ်သက်တာကြောင့်2019ခုနှစ်စက်တင်ဘာလ26ရက်နေ့မှာချစ်သူလို့အမည်ရတဲ့ဒီကိုတော့တချင်းအယ်ဘမ်တစ်ခုကိုမိတ်ဆက်ခဲ့ပါတယ်။အဲ့ဒီအယ်ဘမ်ကနေရရှိတဲ့အချိုးအမြတ်အားလုံးကိုလည်းအနန္တမေတ္တာမိပါမယ့်အကြောင်းကိုလူရန်ခဲ့ပါတယ်။ပိုင်တကွန်ကတော့တလေးဆန်လေးတွေကိုတာသမီလို့ချစ်တက်ပြီးတနာချင်တာတက်တဲ့စိတ်ရှိသူတယောက်ဖြစ်ပါတယ်။
2021ကတော့ပိုင်တခွန်အတွက်အရန်ကိုကံကောင်းတဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်။သူ့ရဲ့သာသနာပောင်ကိုဝင်ရောက်နေစမှာရိုက်ကူးခဲ့တဲ့ဖုန်ကြီးဝင်းတဲ့ဓားပုံတွေဟာဆိုရင်တော့တရုတ်၊နီပေါ၊ထိုင်ဝမ်၊ဂျပန်၊လာအိုအပြင်အခြားသောအာရှနိုင်ငံတွေကိုပြန့်နှံ့ခဲ့ပါတယ်။အလွန်ကြီးညိုစရာကောင်းလွန်တာကြောင့်အမျိုးသမီးတို့တွေရဲ့စိတ်ဝင်စားမှုကိုခံခဲ့ရပြီးနိုင်ငံတကာကိုပထမဦးဆုံးထုတ်ဖောက်နိုင်တဲ့မော်ဒန်မင်းသားတစ်လက်ဖြစ်လာခဲ့ပါတယ်။သူ့ရဲ့စကားသံဝဲဝဲလေးကလည်းပရိသတ်တွေရဲ့အသေးနှလုံးကိုဖန်ဆားထားနိုင်တဲ့အကြောင်းရင်းတွေကတခုလို့ပြောလို့ရပါတယ်။ TC Calendar ရဲ့ The More Handsome Face of 2020မှာကမ္ဘာနိုင်ငံအသီးသီးကနာမည်ကြီးအမျိုးသားအနုပညာရှင်တွေကိုကြော့ဖြတ်ပြီးကမ္ဘာအချောမဆုံးအမျိုးသားအဖြစ်နာမည်10မှာရည်တည်နိုင်ခဲ့တာကြောင့်မြန်မာနိုင်ငံအတွက်တကယ့်ကိုဂောယူစရာကိစ္စတစ်ခုဖြစ်လာခဲ့ပါတယ်။ကဲပရိသတ်ကြီးတို့ချစ်တဲ့ပိုင်တခွန်ရဲ့အကြောင်းလေးတွေကိုပြည့်ပြည့်စုံစုံဖော်ပြပေးပြီဆိုတော့အစီအစဉ်လေးကိုဒီမှာပဲရှင်းသားချင်ပါတယ်။နောက်လာမယ့်ဗီဒီယိုတွေကိုလည်းကြည့်ရှုလို့ရအောင်သင်ယူပါရဲ့ Biography Channel လေးကို Subscribe လုပ်ပေးပြီးမိနာကခေါင်းလေးကိုလည်းနှိပ်ပေးပါအောင်နော်။